အားလုံးမဲမင်္ဂလာပါနော်ဒီနေ့ဆရာမပြောပြမယ့်ခေါင်းစဉ်ကတော့မိုက်ခရိုအော်ဂနိုဇင်းတောင်ဖြစ်စေတဲ့ကူးစက်တဲ့ရောဂါတွေလို့ခေါ်တဲ့ infection ဆိုတာကတော့ဖြစ်စဉ်တစ်ခုပါပဲအဲ့ဒီမှာဆိုရင်အချက်၃ချက်ပါဝင်ပါတယ်ပထမတစ်ချက်ကမိုက်ခရိုအော်ဂနိုဇင်ဟိုစ်တဲကိုဝင်ရပါမယ်ဒုတိယတစ်ချက်ကတစ်ရှူးထဲမှာပွားရပါမယ်တတိယတစ်ချက်ကတော့ damage ပေးကိုပေးရပါမယ်အဲ့၃ချက်နဲ့ပြည့်စုံနေဆိုရင်တော့ မိုက်ခရိုအော်ဂနိုဇင်တော်တော်များများကအင်ဖက်ရှင်တွေကိုဖြစ်စေနိုင်ပါတယ်အဲ့ဒီမှာမိုက်ခရိုအော်ဂနိုဇင်တွေကိုသူတို့ရဲ့ဟက်ဘစ်တက်စ်နဲ့ဒက်စီပရိုဒူဆင်းကပပယ်လီတီပေါ်မူတည်ပြီးတော့ဟုတ်စုတွေခွဲခြားထားပါတယ်ဆပရိုဖိုက်ဆိုတာကတော့ဓာတ်အော်ဂနစ်မတာပါမှာစားသုံးပါတယ်ဆပရိုဖိုက်တက်ပရိုဒူဆိုးရတွေဖြစ်တဲ့ဟာမန်နဲလာတို့ဒက်ဂရီးရီးယားတို့အိတ်ကောင်းတွေကတော့ရောဂါဖ
parasite. Tuaro another living organism boma nere. Pio host nutrient environment nego yubi tongne. Rima obligate intracellular parasite suraga, obligate suraga, longwa, intracellular sura serema. Serema be the shime se biang didome. A lucania by palace or by resistive recursiere clamati bavare. Pathogens. Pathogens are yoga piscine and microorganism in Kono, pathogens to covare. Uma so in Kalawan yoga piscine, cholera bame, theo, Wangamia piscine, Samunella gauni bavare. ဟုတ်တယ်တခုကတော့ကွန်မန်စေကွန်မန်ဆန်ဆိုတာကဘော်ဒီဆာဖေ့စ်အေရီယာပေါ်မှာနေတယ်ပြီးတော့သူကပုံမှန်ဆိုရင်သူရဲ့ဟော့စ်ကိုရောဂါလောမပေးပါဘူးဂျန်နွယ်လီဟမ်လက်စ်ဖြစ်ပါတယ်ပုံမှန်အတိုင်းဆိုရင်လည်းသူကဘလတ်တို့တီရှူတို့ကိုမဖောက်ဘူးဒါပေမဲ့ဘေးကျင်းမှာဒုက္ခပေးလာလဲဆိုတော့ဘော်ဒီဒီဖန့်စ်မက်ကနီဇမ်ပြတ်သွားတဲ့အချိန်မှာဆိုရင်တော့ရောဂါတွေဖြစ်နိုင်ပါတယ်အ
ဟုတ်တယ်တကူကတော့ပိုယူနစ်စတစ်ပတ်တိုးခြင်းခုနကပြောထားသလိုပါပဲသူကပိုတန်ရှယ်ပတ်တိုးခြင်းဖြစ်ပါတယ်သူကဆိုရင်ပုံမှန်နော်မယ်ဟက်ပီတက်နေရာမှာဆိုရင်တော့ပတ်တိုးခြင်းနဲ့မဖြစ်ပါဘူးဒါပေမဲ့ဘောဒီဒက်ဖက်စ်မကန်နဇမ်ဒက်ဗလော့မဖြစ်တဲ့ချိန်ဟာမဟုတ်ဆိုလည်းဒါမေ့ရှ်ဖြစ်သွားတဲ့ချိန်ဒါမှမဟုတ်ဆိုလည်းသူ့ရဲ့နော်မယ်ဟက်ပီတက်မဟုတ်ဘဲနဲ့
option ni wo belo myo sa ye khwa da de le so do prama de ku ga lo toxic infection toxic infection ma so yin patu jin ya host tissue de wo win ma me win pi da yin tu wa pwa de pwa pi yo toxic infection lo pe wo twat ko specific toxin thaw wa ba me le specific toxin cha mu lo be ai yoga ye science symptom ni paw la me a so yin no toxic infection lo kho ba de u yo ma so yin no tetanus lo kho de me kha yin yoga ba me kha yoga ma so yin tu wa ba au thau le so do nap tissue wo phyet si de new toxin de ku phyet ba de new toxin thaw de cha mu lo tu wa metabolization ni me ya do be ne ma ses pa san ni ji be taw chaw ya ba de tu wa တော့ toxic infection တခုရဲ့ example တခုပါပဲ super infection super infection မှာတော့ patient က infection တခုနဲ့လာမယ် အဲ့ဒါကိုကိုက antimicrobial therapy ပေးလိုက်တယ် ပြီးတဲ့အခါမှာဆိုရင်ခန္ဓာကိုယ်ထဲမှာရှိနေတဲ့ normal common cell တွေကသေသွားမယ် သေသွားပြီးတော့ opportunistic ပသူကျင်တွေကကြတော့ ရုတ်တရက်ကြီးပွားလာပြီးတော့ တခြား infection တစ်မျိုးထပ်ပြီးပေးတယ် အဲ့လိုမျိုးဆိုရင်တော့ super infection လို့ခေါ်ပါတယ် examination နဲ့ပါရှိလဲဆိုတော့ intestine နဲ့ candida ရေးစစ်တည်ပါပါတယ် နောက်ထပ်တစ်ခုကတော့ contamination contamination ဆိုတာကတော့သူ့ရဲ့ခန္ဓာကိုယ်ထဲမှာ infection ဝင် နေတာ မဟုတ် ဘဲနဲ့ ခန္ဓာကိုယ်ရဲ့ body surface ဒါမှမဟုတ်ဘဲ inanimate object ပေါ်မှာ microorganism တွေ ရှိနေတာကို contamination လို့ခေါ်ပါတယ် ဒုတိယတစ်ခုကတော့ patterns of infection clinical infection clinical infection မှာဆိုတော့ infectious disease ရဲ့ signs symptom တွေကိုကြွားသိပြီးသားဖြစ်နေတယ် ဥပမာဆိုရင်ဒီယောဂဆိုရင်ဒီ signs symptom နဲ့လာမယ်ဆိုပြီးတော့ကြိုးပြီးတော့ recognize ဖြစ်နေတာမျိုးကို clinical infection လို့ခေါ်ပါတယ်
subclinical infection. Aimajaro infection ya shi yo shi de. Da ba me ba phit le so tu ye sign symptom ga ti da ye sign symptom myo ma be u. Uma do yu tan na phya ngun ngwe le phya da. Da ma mu de chang so da. Da ma mu so le na si da. Ai yu yun ai lu symptom le ni ne be la me. Ba phit le so ro tu ye infection ya mind phyo le phin phin nai ne. Da ma mu so le ayin ga le ya ai infection win tha bi da o khana ko wa immune ya bi da so da phin ni lo le phin nai ne. Latent infection. Latent infection mass in a microorganism can occur in a shire. Time at one yen yed a jamble, bomb and I sit there, do sit down, see sit down, atrasaida, eshuida, elumus die in a bow. Time at the chin chama to the fever recognition to cuckoo pitavi soino, to why yoga some damp, then be your talent line. Uma soino, ye yoma, ye also ye to a pouch, I lessoro, 20 minute gangly yungo jibare. Tato jadu a balloon little pomadizo, emma dobby or army yen yede, time at two the fever condition, shit de, strafu condition de, tamoena nia, damovule, mended, disrupted de a camuma soino, a 20 minute gangly one, a trollame, trollabi, boame, bobby, and a camomasoi, ye only about a barre. A hago, and the barre there be being like de. ပေးလိုက်ရင်ပျောက်သွားတယ်ပျောက်သွားရဲ့ဆိုပေမဲ့အကောင်အထည်မသွားဘဲနဲ့ထားကြမင်းတဲ့ကံကြီးတွေမှာပဲရှိနေတဲ့ကြောင့်မို့နောက်တစ်ခေါက်ထပ်ပြီးတော့အဲ့လိုမျိုး ပြောက်သွားရဲ့ဆိုပေမဲ့ဘာဖြစ်သွားလဲဆိုတော့မိုက်ခရိုအော်ဂနိုဇမ်ခန္ဓာကိုယ်ရဲ့မှာကျန်ရှိနေသေးတယ်အဲ့အကြောင်းမို့လို့ခုခုတခုနာလိုမျိုးဖိဗာရီဘက်ကွန်ဒီရှင်တခုခုပြန်ဖြစ်လာမဲ့အဆွေမျိုးဆိုရင်သူကယောဂပြန်ပြီးတော့ဖြစ်လာနိုင်ပါတယ်ဥပမာဆိုရင် disease occurrence ya periodicity တွေ အကြောင်း ပြောပြပေးပါပါ ငါတို့ epidemic epidemic ဆိုတာ ကရောပါ ကိုယ် ပုံမှန် သူ့ရဲ့ ဖြစ်နေ ဖြစ်တာထက် ပိုပြီးတော့ အများကြီး ဖြစ်သွားတယ် ဆိုရင် epidemic လို့ သုံးလိုက်ပါတယ် ဥပမာ ဆိုရင် ဘာ ရှိလဲ ဆိုတော့ color white ရောဂါ တွေ ပါမယ် influenza တွေ ပါမယ် plague ရောဂါ တွေ ပါပါမယ် အဲ့ဒါမျိုးဆိုတာကတော့သူ့ရဲ့ဒီဂျီယိုဂရက်ဖစ်အေရီယာတစ်ခုမှာတောက်လျှောက်ရှိနေတဲ့ဟာမျိုးခေါ်တာပါသူကဘာလဲဆိုတော့သူကတောက်လျှောက်ကြီးလိုးလဲပဲတိုင်းတောက်လျှောက်ရှိနေမယ်ဥပမာဆိုရင်ဘယ်လိုမျိုးလဲဆိုတော့မလေးရီးယားငှက်ပြားလိုမျိုးငှက်ပြားလိုမျိုးဆိုရင်မလေးရီးယားအန်ဒမစ်အေရီယာလို့ခေါ်တဲ့မလေးရီးယားပေါ်တဲ့နေရာတွေမှာဆိုသူကတောက်လျှောက်ကြီးတလောက်ကိုဆဲရောက်ဒါမ
sporadic. Sporadic ဆိုတာတော့ပျောက်ကြားကိုခေါ်တာပါ. Occasional ဆိုတာကတခါတည်းမှာဖြစ်မဲ့ ပြီးတော့ infrequent ဖြစ်တယ်. ဖြစ်တဲ့ရင်လည်း cases တွေကအများနဲ့တယ်. နည်းပြောကြတော့သူ့ရဲ့ ဖြစ်တဲ့နေရာရလဲမတူဒီနေ့မှာဒီနေရာမှာဖြစ်တယ်ဒါပေမဲ့နောက်ထပ်တလားနှစ်လားတရားချိန်မှာတခြားနေရာမှာထပ်ဖြစ်မယ်ပြီးတော့ဖြစ်တဲ့အချိန်ရလဲမတူဒီတစ်ဘက်မှာဖြစ်မယ်နောက်ထပ်နှစ်ပတ်သုံးပတ်နေတစ်ခေါက်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်တဲ့နောက်ထပ်တလားနှစ်လားနေမှာတစ်ခေါက်ဖြစ်တာလည်းဖြစ်နိုင်တယ်အဲ့ဒါမှမဟုတ်တစ်ခုနဲ့တစ်ခုနဲ့ကြာမှာဆိုရင်သူ့ကိုကွ
pandemic. Pandemic kalau aku COVID-19 ni ada jamu aku long di mana, kebab kaya orang aku raba. Emak tu tua, country dia kuat ni terkuat go short time adui mah kurang leh pin pin naik ni. Dah muda different country aku long mah, terceh ni mah pin dah sulle pandemic he mah bawa le. Paisi le sura influenza si ye, biar nak kuat jarak kalau way yoga, kupin ni le COVID-19 yoga ni bawa le. Langsung tu aku arah zunote ba. Zunote lo biok ya, zun lo biok ya animes ni. Padibes animes kan ni mal luo gula so ini zunote infection ni mal bawar. Rumah so ini play yoga bame biok kuyu yoga rabies bame biok noa ni gula entrance down down yoga ni bame biok lepas bawar so lo kau le cuti ya ni gula hari bawar. Akhirnya jomeh hara reservoir atau infection. Reservoir atau infection suah pinya habis oleh suah di infectious agentnya nemen niya, nebi oleh dua puan niya mungkin reservoir lu kawar eh. Eh reservoir kah bayi balai suah luli panai nih human being si pame, animals si pame, plants suah suah wadari pare.
social infection. Social infection is a lacuna rasa baluave. Time at the water of a pillars or such a day, host go to carry the head, kaya kuduino, social infection look covare. A mazule, kunaluve, human beings de bame, animals de bame, inanimate object de bame. But social infection, namubian quiluyabare. Anogenous infection, anogenous source net, exogenous source beyond namubian quiluyabare. Anogenous source. Anogenous to pure hybrid, dua, social infection, patient on body honey lame. Patient on body sura, pie shillers or commensariva, commensaria, colon, skin, and the man leaves money county babame. Emma, commensaria, betima, opportunistic patogen pianales or polytifus mechanism, jantama, jantame, jantabio, anogenous infection, pisina mare. Is a media pie shillers sura. Canida abigan sure, fungus ga, magnet in the stima needy. Time me, two pola and about the rabbi dam, or the radio to rabbi dam with a new jazz day, situ pteha, namoinkins up in the chain, alumnus so ye, two up, predominant, polame, polabio, or any in the stina canidis, the state to see my mare. Not at Kuadar, Scavisia coline, prodigious. Pamina on chronic area. Promina on chronic lobby to jamlo, a patojingo, do a change eye, there are pinna, damo musui, a two eyes, we left long to young data, I pinna mare. Umazoi, kunawa biodare, we young and papisia, taifa yogaba. Do the other kuwa, to a patogenous period bombudibio, namu quello yavare, the kuwa incubation carrier. Incubation carrier suraga, incubation suraga yoga sabureche. Incubation period drama, cho microorganizania, boire, boine ching drama, chalugo, infection pinine. Elo ching mumasoino, incubation carrier, alocolu yavare, umaso by balesura, misses or what day, maska, petayan yoga, colorai bavare. Convalescent carrier. Convalescent suraga yoga and lentureche. Lutiaga, yoga sentani piame, piabio tatado, tatado, yoga nella tunia chima, marchalugo, if a shimp jump in a nesuino, a lugo, convalescent carry alo covare, umazo by shilas or die fighty barme, diptia county bavare. Sadia da cuara, people moody be quello yales or di carriaga di organazan, piani, my julias, where souls for moody be quello yabare, patient name my egg. Patogen ya lai contact carrier another carrier ani ma ya lai so yin no paradoxic carrier lo tong ma de dutiya de khu a ja animals animals ka da khu na byo tha bi da zoonotic infection zoonosis ko wa ga animals ka ni ma lu ko ku ya ko kho da ba ai ma why animals de ya ja ro di infection wo reservoir net lo bi lo ya de lu a ja ro tu a accidental host ba da de ji ku da ma ho bu dai ma ta kha ta kha ja tu lo alou kai ni lou ni ye chain twe ma accidentally ku twa myo phin nai ma de u ma so ba shi le so rabies so ye khwe gu yo ga de pi japanese encephalitis so kho de japan ou na ou mi yang yo ga de brucellosis and anthrax so kho de no ma phit de kaung ni ba ba de Domestic anemia animal, kunai mare. Domestic anemia soy, kwe jamani kuare, jamani kure, tazo plasmosis soy, tua jamani kure yogaba.
Pio another kuwa jara di lune ini mani ni de. Jodiani kuwa me shibare, umasu bashi so play yoga shibare. Mikuna wa biotai, latrus biosis yoga re shibare. ဒီစလိုက်လေးကတော့ domestic animal repeated, Twerry, Noire, Mini and it doesn't hand dry any by a pit a day, work on it doesn't even influence a high pit a bar. It doesn't wildlife and mea nema, coffin ID yoga, hunger rapies, yep, your avian influenza yoga, pit a bar. Who are it animates, my dear Eva? It animates, my dear Emma by ballets or swine, nile barman, plants, nile barman, and aqua, the game organic madai le barbame. Three are the house also infection in a lupina mare. A mazo in costuria, osuri, peter, costuria, wesh, and costuria, botulis, costuria, the tenders, now I bore me can't see a gown, area, daro, yeji, a man nile, nebu, a dama infection, nip, sit a barre. ตัวเสี่ยวเวนนี่ด้วยส่วนอยู่ในบาไอบาซิเลยสรุปว่าดีแอนิเมทออบเจกต์ดีเนี่ยมาสตูสโกดีบาเนี่ยเปียซัจิเกอิควิปเมนต์นี่อนุกะจาซิริจดีนี่ดีเปียวอนดรอซินโดดเทรดดีบาดีนี่ไอกองลงอาจาและแอนิเมทมาดีเยสอันนี้เนี่ยสู้ๆอินเฟคชั่นนี่ผิดตัวไหนมาเลย ผู้สับบีเปียวๆไปมาเนาะคุณน่ะว่าอินเฟคชั่นนี่เป็นโลเปียเนี่ยสรุปแล้วมอออทรานสมิชั่นนี่จังว่าสับบีเปียวๆไปมาผิดไปเลย Infectious agent kuwa toso infection ni tuwo kana yi meshi ya sasadiwe host ko tuare madadigo mode of transmission lu kwa baare. E ma so yin patamadong kuwa ro contact transmission ma direct contact shi ye indirect contact shi ye sexual contact shi baare. Dutiya kuwa ro leya ni kuwe airborne transmission ma. Pai baale su ro double infection infectious testi ba baare. တတိယတစ်ခုကကြတော့ဘဟီကေထရန်စမစ်ရှင်လို့ခေါ်တဲ့ကေရီယာတစ်ခုကနေကူတာပါဘာဘာလဲဆိုတော့ဝါတာဘွန်ပါမယ်မစ်ဘွန်ပါမယ်ဖူဘွန်ပါမယ်ဟန်အင်ဖက်ရှင်ပါမယ်ထရန်စဖျူရှင်အင်ဖက်ရှင်နေပါပါတယ်ပြီးတော့ဗဒါအရိုဘောကနေကူတဲ့အင်ဖက်ရှင်နေပါပါတယ်အိမ်မှာမှမကန်နီကယ်ထရန်စမစ်ရှင်နဲ့ဘာလို့ဂျီကေထရန်စမစ်ရှင်ဆိုပြီးနှစ်မျိုးပြန်ခွဲထားပါတယ် ဟဲ့ကွာကြတော့ပလက်စန်တာကနေကူတဲ့ထရန်စပလက်စန်တာထရန်စမစ်ရှင်နေပါမယ်ပျော့ကပောက်ကိုပြန်ပြီးအင်ဖက်ရှင်ရတဲ့အော်တိုအင်ဖက်ရှင်နေပါတတ်တယ်ပြီးတော့အနီမက်စ်ကနေကူမယ်ဆိုလို့တစ်ထရန်စမစ်ရှင်နေပါပါတယ်ဒါလေးကတော့ဒက်စီထရန်စမစ်ရှင်ရဲ့ ရအစ်တင်ယူတန်ဇယ်တွေကနေတက်စစ်တခြားလူကူးသွားတာလည်းဖြစ်နိုင်တယ်အစားအစာကနေကူးတာလည်းဖြစ်နိုင်ပါတယ်အခုကဒါဗဒါဘုန်းလို့ပြောရင် Contact transmission မှာဆိုရင် ပထမဆုံးတစ်ခုက direct contact ပါ direct contact ကကြာ infectious agent က the infected individual ရဲ့အနေမှာ susceptible host ကို directly ကူးသွားတာပါ ဘယ်ချိန်မှာကူးတယ်လဲဆိုတော့ physical contact တွေဖြစ်တဲ့ handshaking နေဒါမှမဟုတ်ကစစ်ချိန်နေမှာကူးတတ်ပါတယ် ပြန်နောက်တစ်ခုကကြာတော့ animals ကနေမှာလူကိုတိုက်ခိုက်ကူးတာလည်းဖြစ်နိုင်ပါတယ် ဥပမာဆိုပါလို့လဲဆိုတော့ anthrax anthrax ဆိုတာကတောင်တန်းရောဂါပါ သူကဘယ်မှာဖြစ်တယ်လဲဆိုတော့ noah မှာဖြစ်တာပါ အဲ infected ကောင်းကနေမှာတဆင်လူကိုတိုက်ရကြီးကူးသွားရဆိုရင်တော့ cutaneous anthrax တွေဖြစ်လာနိုင်ပါတယ် နောက်တစ်ခုကကြာတော့ gonococcal ophthalmia pneumonia လို့ခေါ်ရတာပါ gonococcal ဆိုတာကဘာကိုပြောလဲဆိုတော့ စီးပူညောင်ကြာရောဂါပါ သူက sexually transmitted disease ပါ သူ infected mother က သူ့ရဲ့ဘက်ကနေမှာကိုနိုရီးယားအကောင်အဲ့ခုနကပြောတဲ့စူးပူညံညောင်းကြဖြစ်စေတဲ့အကောင်ရှိနေပါတယ်အဲ့ဟာကိုကလေးမိုးတဲ့အချိန်မှာကလေးရဘက်ကနေရနေဖြစ်လာတဲ့အချိန်မှာကလေးရမျက်လုံးနဲ့ခုနကကနိုရီးယားအကောင်နဲ့မျက်လုံးထိတွေ့မှုပြသမယ်ဆိုရင်ကလေးရမွေးပြီးရဲ့အချိန်မှာကိုနိုကိုကေအော့ပတမီယာနီယိုနီတိုရန်ဆိုတဲ့မျက်လုံးနာရရောဂါဖြစ်စေနိုင်ပါတယ်အဲ့ဒါတွေကတော့ direct contact နဲ့သွားတာပ
อินดาร์ไรก็ได้มาส่วนใหญ่เนาะถือว่าคนทำในเด็กอินแอนิเมะออบเจกต์การในเด็กสิ่งอินดาร์ไรลิกูรารีที่บาร์เลยอินแอนิเมะออบเจกต์ที่บาร์เลยสุดหรอหันกันจะได้ดาวไว้ยูดันเซรีบาร์เลยไอ้มาส่วนใหญ่ปุ่นเวรียเลยอินดาร์ไรก็ได้เนกูบาร์เลยแล้วก็จะรอเนี่ยคันเซียก้าลูกคอยทรัคกูมาเลยอินดาร์ไรก็ได้เนกูไหนมาเลยอาจจะมองเห็นว่าดูยี่ยี่นว่าดูจีเรียที่เนี่ยคันเซียก้าเนี่ยลงนายค่ะมาที่ตรงเนี่ย มันก็เนี่ยปกติตรงเนี่ยเนี่ยต้องบวชวารีหรือมิวและการบวชวารีก็ที่แบบก็เนี่ยแบบกูมาตรงใครมาเอาเพราะว่าตรงไล่เด็กคำนี้มาส่วนใหญ่ดีลุ่มอินทรายก่อนหน้านี้เนี่ยก็เนี่ยมีลมว่าบ้าอินเฟคชันยาตอนนี้เนี่ยจะจำมุลบ์ใช่ปะเนี่ยแต่ที่อาจจะกูว่าเนาะเสื้อช่วยก่อนได้ปะตัวเสื้อช่วยก่อนได้เนี่ยกูเรียนอินเฟคชันอยู่บุลูคอเลสหรอเป็นเรื่องเดือดที่สุดเลยคอยถ้ามองเสื้อช่วยที่ทรานส์มิเดอร์เดือดที่สุดเลยคอยถ้ามองเสื้อช่
tibu nyanya yoga re ba me pio INDS de ba ba de ni dutiya ta ku ga ro le ya ni ku de airborne transmission ma airborne transmission lo pyo yin tu a dik a na khu ba ba de droplet spread ne na lo ku a infection death so bi ba ba de droplet spread ma so yin respiratory tract ma shi ye pathogen ni ya tu a chang so lite de ka da mho so le na chi lite de ka ma so yin environment ne ko pyan twa me ma ai thwat la de droplet spread ya na myo phin nai ma de small droplet le phin nai ne large droplet le phin nai ma de ai ma small droplet lo pyo wa de jaw ma lo tu ye diameter က 0.1 millimeter ပဲရှိပါတယ်ပြောကြတော့ small ဖြစ်တဲ့အတွက်ကြောင့်မလို့လေထဲမှာတင်တခါတဲ့ evaporation နည်းနဲ့ site ကသေးသွားမယ်သေးသွားပြီးတော့ minute solid residue နည်းနဲ့ကျန်ခဲ့မယ်အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ droplet nuclei လို့ခေါ်ပါတယ်သူကဆိုဘယ်လောက်ပဲရှိလဲဆိုတော့1 to 10 micrometer ပဲရှိပါတယ်အဲ့မှာ droplet nuclei ကဘာဖြစ်သွားလဲဆိုတော့သူကလေထဲမှာနေတဲ့နေပြီးတော့ကြတော့ဘေးမှာရှိတဲ့လူကတခါတဲ့ရှူသွင်းလိုက်တာတွေဖြစ်နိုင်ပါတယ်ဟုတ်တယ်တကွာဒါတော့ large droplet ပါ large droplet ကကြတော့ခုနကပြောတဲ့ diameter က 0.1 millimeter ထက်ပိုပြီးကြီးမယ်ကြီးရတဲ့ကြောင့်မလို့သူကဘာဖြစ်လဲဆိုတော့ weight ကကြီးရောရှေ့ ਉਹ downward and forward အောက်ကိုကျသွားမယ်ကျသွားပြီးသူကဘေးကိုကျသွားလည်းဖြစ်နိုင်တယ်ဆိုတော့အောက်က flow ကိုကျသွားလည်းဖြစ်နိုင်တယ်ဒါမှမဟုတ်ဆိုလည်းဘေးနားမှာရှိရဲ့ inanimate object တွေဒါမှမဟုတ်သူကလူရက်နေဆိုရင်လူရက် body surface ပေါ့ကျသွားတာတွေဖြစ်နိုင်ပါတယ်ဒီအရတော့ခုနကဒီ droplet transmission ပြတ်ထားပေးရပါဒီမှာဆိုရင် large infectious droplet ကဘာဖြစ်သွားလဲဆိုတော့ तू ကကြီးရဲ့ကြီးရဲ့အတွက်ကြောင့်မလို့ तू က downward and forward ကျသွားတဲ့အချိန်မှာသူ့ရဲ့ကျတဲ့အကွာဝေးက3ဘီလောက်ပဲရှိပါတယ်အဲ့မှာ smaller infectious droplet ဆိုရင်ဘယ်လောက်ထောင်ဝေးကျနိုင်လဲဆိုတော့5ဘီလောက်တောင်ကျနိုင်ပါတယ်အဲ့ရဲ့ smaller infectious droplet ထဲကနေမှာ evaporation ဖြစ်သွားပြီးတော့အပေါ်မှာတခါတဲ့လေအဲ့ droplet nuclei ပြောင်းသွားမယ်ဆိုရင်တော့လေထဲမှာကြာနေနိုင်မယ်နေနိုင်ပြီးဘေးကလူကတရရရှူသွင်းလိုက်တာဖြစ်တတ်ပါတယ်သူက infectious death ပါ infectious death ကကြတော့ဒီက live source ကနှစ်ခုဖြစ်နိုင်ပါတယ်ပထမတစ်ခုကကြတော့ large droplet ခုနကပြောထားရပါ large droplet ကဘေးပေါ်ကျလဲဆိုတော့ inanimate object ပေါ်ကျတယ်ကျပြီးတော့ကျဘာဖြစ်သွားလဲဆိုတော့ infectious death အနေနဲ့ပြောင်းသွားတာဖြစ်နိုင်တယ်ဒုတိယတစ်ခုကဒါတော့ spitting ဒါမှမဟုတ်တဲ့ nose blowing လုပ်တဲ့အချိန်မှာဒီပသူတီနေပါနေတဲ့ secretion တွေကဘာလို့လဲဆိုတော့ထွက်သွားမယ်ထွက်သွားပြီးတော့ဘေးနားမှာရှိနေတဲ့ formite တွေဖြစ်တဲ့ gluten တွေ bedding တွေ floor တွေကိုသွားပြီးတော့ကျမယ်ကျပြီးတော့ကျမှတပြေးပြေးနဲ့မှဖြစ်သွားလဲဆိုတော့ infectious death ပြောင်းသွားတာဖြစ်နိုင်ပါတယ်infectious death ကဘယ်ချိန်မှလေထဲကိုပြန်ပြီးတော့ပြန့်သွားနိုင်လဲဆိုတော့ skin တို့ clothing တို့အပေါ်မှာဆိုရင်သူက body movement လုပ်တဲ့အချိန်မှာပြန်ပြီးတော့ပြန့်သွားနိုင်ပါတယ်ဒုတိယတစ်ခုကကြတော့ဘယ်ကလေးအိယာပေါ်မှာကျသွားဆိုရင်အိယာတွေခါလိုက်တဲ့ခါမျိုးမှာဆိုရင်ပြန်သွားတာဖြစ်နိုင်တယ်ဒါမို့ဒီ floor ပေါ်မှာဆိုရင်တော့လမ်းလျှောက်လိုက်တဲ့ခါဒါမှမဟုတ်ဆိုလဲဒီပဲစိတ်လိုက်တဲ့ခါမှာဆိုရင်တော့လေထဲမှာပြန်ပြီးပြန့်သွားတတ်ပါတယ်အဲ့ infectious death က तू ਆ ပြန့်သွားပြီဆိုရင်လည်း तू ਆ နှစ်မျိုးပြန်ဖြစ်တယ်။လာကြဆိုရင်တော့ तू ਆ အောက်ကိုပြန်ကျမယ်။ဒါမှမဟုတ်ဆိုရင်လည်းဘေးနားမှာရှိနေ exposed surface ပေါ်ကိုကျသွားနိုင်တယ်။ smaller ဖြစ်သွားပြီဆိုရင်လည်း तू ਆ airborne အကြိုက်နေမယ်။ဘယ်လောက်ထောင်နေလဲဆိုတော့1 to 2 hourly နေမယ်။နေပြီးတော့ကျမှဘေးမှာရှိနေတဲ့လူကယူသွင်းလိုက်တာဖြစ်နိုင်ပါတယ်။ဥပမာဆိုပါရှိလဲဆိုတော့ pulmonary tuberculosis တွေရှိရဲ့ diphtheria လို့ခေါ်တဲ့ဆုံးဆုံးနာတွေဖြစ်တဲ့ပြောကြတော့ pulmonary anthrax တွေပြောရဲတောင်တန်းရောဂါတွေဖြစ်တတ်ပါတယ်။
transmission ပါ vehicle လို့ပြောရတဲ့ကြောင့်မလို့ဒီ micro organism တွေကိုတည်ပြီးမှာတစ်ခုပါပါတယ် ပထမဆုံးတကူကတော့ဝါတာဘွန်အင်ဖက်ရှင်ဝါတာဘွန်အင်ဖက်ရှင်အားကြောင့်ဒီဗေဟီကယ်ထရန်စမစ်ရှင်မှာအင်ပေါ်တန့်အဖြစ်ဆုံးပါပဲဗေချိန်မှာသူကဝါတာဘွန်အင်ဖက်ရှင်ရတဲ့လဲဆိုတော့ဖီဇစ်ကဝါတာဆပ်ပလိုင်ကိုကုဒါမီနေးရှင်းဖြစ်သွားတဲ့အချိန်မှာဖြစ်တတ်ပါတယ်ဘလို့ဝါတာဆပ်ပလိုင်နေလဲဆိုတော့ရီဗာတို့ဝဲတို့ပွန်ဆိုတာနေမှာတက်စင်သူကရေကိုသုံးမဲ့သုံးတဲ့ဟာကရေက
purification ကောင်းကောင်းမလုပ်ဘူးဆိုရင်ဝါတာပွန် မိကကြတော့ဗက်တီးရီးယားတော်တော်များများကကြိုက်တဲ့အတွက်ကြောင့်မို့လို့အဲ့ဗက်တီးရီးယားတွေအများကြီးပေါင်းနိုင်ပါတယ်။ပုံမှန်တိုင်းဆိုရင်တော့နွားနို့ကစတာရိုင်းဖြစ်တယ်။ဒါပေမဲ့သူ့ရဲ့မိုက်ခရိုအော်ဂနိုဇမ်ကနွားမရဲ့နို့အောင်ဖြစ်တဲ့အရာကိုသူကအီးဘေးလုပ်တဲ့အခါမှာဆိုရင်အဲ့အရာထဲမှာရှိတဲ့မက်ကအင်ဖက်တက်ဖြစ်သွားပါတယ်။အဲ့မှာဆိုရင်သူ့ရဲ့နွားနို့ကိုနှစ်မျိုးခွဲလို့ရပါတယ
Jaro, infected meba, infected mega jaro, the infected gawe tissue, kuna beha the lobe, na lue, no ongo da be your infection be jamu to a lare haga, infected mepetare. Igmaso by silasuro, nama pete, buwanda ojuba glucity, pure nama pete, brucellosis to two fibaro, chitabare. Quadra conaminate me. Conaminate me cajaro, such a gentle lad and nuga, to a starime. Time met to a stanus canima desimacroconata nevindore. Umaso tuberculosis to diaro poliuruba. Yellow da a nonunia de lua, tibishie, tibishie lua to a mask muda Football infection. Football infection. Malakuna one make low barbet, Malakuna made their phone, infected phone, so be in a cushy. Eh, mamma, the good nominated meat damo, eh? When I made their food, damo with the infected fugo, Saturn in meat, pipe, pillarless, or but DDF food poison in the corre, as I say, the Nayong, I pitted it down with the infectious disease deep, pissing I marry. Hey mama, but did you food poison in go to a new bianquero yabare? Thousand dine infection types of in a coup bianquera bare. Thousand types of a ballet so a d cosa la daga to a pediatra adigaga prefound thousand pin near the damolo, thousand dilu coraba. A mass, the frugo get food poison is a shee, but sell a serious food poison is a shee. But sell a serious food poison yada be my ballet or teminjori my babare. Teminjo go up yamino salade kama, a bujing no longer a be like boo, a be like boo so it to a nanny. ပေးတယ်ဆိုရင်အပတိရာပို့ပြီးပွာလာတယ်ပွာလာပြီးတော့သူကဘာလို့ဖြစ်လဲဆိုတော့တောက်ဆင်ထုတ်လိုက်တယ်အဲ့တောက်ဆင်ကိုကစားလိုက်တဲ့ခါမှာဆိုရင်ကိုကဖူပွိုင်ဆင်နေဆိုတော့ဂျီအီးပေါ့ဘာရရတယ်လဲဆိုတော့ဝမ်ရှော့တာထက်လန်အောင်ရှော့ရေးဖြစ်တာအဲ့လိုမျိုးတွေဖြစ်တယ်ဒါမှမဟုတ်အန်နေအဲ့လိုမျိုးတွေဖြစ်သွားတတ်ပါတယ်အဲ့ဒါကတောက်ဆင်တိုက်ပါ ဒုတိယတစ်ခုကကြတော့ infection တာ infection တိုက်ဆိုတာကသူက infected food အစားတောက်ထဲမှာကိုယ်မှာခုဩဂနိုဇမ်ပါနေတာအဲ့မှာခုဩဂနိုဇမ်ပါလို့လဲဆိုခန္ဓာကိုယ်ထဲမှာပွားတယ်ပွားပြီးတော့ကြာမှသူကခုနကပြောတဲ့ဒီလူမျိုးပဲဟိုဖူပွိုင်ဆင်နေတယ်ဖြစ်စေတတ်ပါတယ်သွားကြပါဖြစ်မလဲဆိုတော့သူကပြူရာအန်အာရေးရှိမယ်ပြီးရင်ဒီမှာကြတော့ဘာခုဩဂနိုဇမ်ကခန္ဓာကိုယ်ထဲမှာပွားရတဲ့အကြောင်းမျိုးဘာဖြစ်လဲ
infection type ba ba lo so tu ka khana ko re ma ma pati ya pwa pi yo yoga pi ya ye twa jam lo ba toxin type ka da ra tu ka prefound toxin sa lai de twa jam lo tu khana ko re yau pi pi chin taim ma ja au ba tu ka che chin yoga lakkhana le pya de ba de Infectious disease. Infectious disease to pure water so in to a bacteria, say virus, say protozoa, Narukada hemit infection, a pavare. Bacteria infection masoe, Pramadon to Kua, Andre fever, Raga, Uyanganda yoga, Pisidava, Colorado Bure, Kalawan yoga, Pacelli descendido Bure, Wanga yoga, a pavare. Pirate infection in masoe, viral hepatitis in it, inearo, to a infectious disease, pite, giant infection, a pisidabare. Your polio, a legend infection in a ladder bare.
protozoa infection ni phit de wan kai de yo ga da wa toxoplasmosis se giardia se se a ha ri ya le tua chin thwe infection ni ne la de ba de hemorrhagic infection ni phit de tou kaung ni tan kaung ni ma so ascariasis lo ko de ga de shi de aquadiniasis lo pyo de wa ka ni ku de tou kaung yo ga de shi de de ha infection hand infection ဆိုရင် carrier ကနေဒါမှမဟုတ်လဲ nasty ကနေသူနာပြုဆီယမ်းအရာနေ dissent infected person ကိုကန်လိုက်တဲ့ကန်တဲ့လက်ကမှလက်က9mm hand ဖြစ်သွားတယ်အဲ့အောင်မှာကိုကဘာလို့လဲဆိုတော့ပေးနားမှာရှိနေအစားအစာတွေ utensil တွေတော်ဝင်ယူသွားပြီးတော့ကန်လိုက်မိရယ်ကန်လိုက်တဲ့ကမှာအဲ့အရာတွေမှာလဲ contamination ရသွားမယ်contamination ရသွားတဲ့ဟာကိုကိုယ့်ရဲ့တခြား person တယောက်က another person တယောက်ကအဲ့ contaminated format တွေသုံးတာဖြစ်ဒါမှမဟုတ်လဲ contaminated food တွေကိုစားလိုက်မိတာဖြစ်အဲ့လိုမျိုးဆိုရင်ယောဂါပေးနိုင်ပါတယ်ဥပမာဆိုပါရှိလဲဆိုတော့ transfusion infection blood and blood clot တွေ တာပြီးတော့ contaminated service နေတဲ့အရာကနေကူးရဆိုရင် transfusion infection လို့ခေါ်ပါတယ် hepatitis B ရောဂါဆိုရင် 0.001 ml of serum နေနဲ့ကိုကူနိုင်ပါတယ်အဲ့ကြောင့်မူနီတဲ့ brain injury ရခဲ့ခါမျိုးမှာဆိုရင်တော့ तू က post exposure prophylaxis တိစုခေါ်တယ်ဒီ exposure ပြည့်ချိန်မှာ तू ကာကွယ်ဆေးထိုးတာလေလုပ်ရပါမယ် ဥပမာဆိုပါရရှိတယ်ဆိုတော့ AIDS တိ hepatitis B CD လေးကူတတ်တဲ့နောက်ကကြတော့ malaria ရောဂါတွေ syphilis တိရလဲ transfusion infection နဲ့ကူနိုင်ပါတယ် အဲ့ကြောင့်မလို့သာ blood bank နေမှာဆိုရင်သွေးမသွင်းခင်မှာစစ်တဲ့ဟာတွေမှာဒီ AIDS တိ ABC ပြီးတော့ malaria တွေစစ်ပါတယ် vector transmission host ကနေတခုကို infection ကို transmit ပေးတဲ့ arthropod တွေကို vector လို့ခေါ်ပါတယ်အဲ့မှာဆိုရင်လဲသူမှာ methods နှစ်ခုရှိပါတယ် ဘယ်လိုကူးလဲဆိုတော့ mechanical vector လို့ခေါ်တဲ့အတစ်ခုရှိရယ် biological vector လို့ခေါ်တဲ့အတစ်ခုရှိပါတယ် mechanical vector mechanical vector ကဒါဒီ infectious agent ကိုသူ့ရဲ့ body စေ less ပေါ်မထောက်တဲ့ပုံမှာတင်ထားတယ် သူခဏကိုယ်ရဲ့မှာမပါဘူး အဲ့မှာဆိုရင် example နေနဲ့ house fly ရင်ကောင်ကပါလဲဆိုတော့ infectious agent တွေကိုသူတို့ရဲ့ခနကူပေါ်မှာတည်သွားတယ်တည်သွားပြီးတော့တခြားနေရာကိုဖြန့်ပြီးတော့ intestinal disease ဖြစ်စေနိုင်ပါတယ် ဘာဖြစ်တယ်လဲဆိုတော့ cholera တွေ enteric fever တွေ dysentery ဖြစ်တတ်ပါတယ် အခုက biological vectors ပါ biological vectors ကကြတော့ဒီ infectious agent ကသူကခနကိုယ်ထဲမှာကိုယ်သူကနေတယ်ပြီးတော့ခနကိုယ်ထဲမှာ develop ဖြစ်တာဖြစ်နိုင်တယ် ဒါမှမဟုတ်လဲ multiply ပွားတာဖြစ်နိုင်တယ် ဒါမှမဟုတ်နှစ်ခုလုံး ဖြစ်တာလည်းဖြစ်နိုင်ပါတယ် အဲ့မှာဆိုရင်အဲ့ဟာ ပွားတာတွေပြီးတော့ develop ဖြစ်တာတွေပေါ့မူတည်ပြီးတော့သူ့ကိုအမျိုးအစားသုံးမျိုးပြန်ခွဲလို့ရပါတယ် propagated cyclopropagated နဲ့ cyclo development နဲ့ဆိုပြီးသုံးမျိုးပြန်ခွဲထားပါတယ် ပထမဆုံးတစ်ခုကတော့ propagated ကကြတော့ infectious agent ကvector ထဲမှာပွားတယ်ဥမာဆိုရင်ဘာလဲဆိုတော့ wet flea လို့ခေါ်တဲ့ကြွက် flea ထဲမှာနေတဲ့ plague bacilli သူဆိုရင် wet flea ထဲမှာပွားပဲပွားတယ် cyclopropagated ဆိုတာကကြတော့ သူ development cycle လဲလဲတဲ့ သူ vector ထဲမှာပွားလဲပွားတယ် နှစ်ခုလုံးဖြစ်တဲ့ဟာမျိုးကိုခေါ်တာပါ ဥမာဆိုရင်တော့ anopheles mosquito ထဲမှာဆိုရင် malaria parasite လို့ပြောရတဲ့ အိမ်ငှက်ဖျားယောဂါကိုက သူက နှစ်ခုလုံးဖြစ်တယ်ပေါ့ development လည်းဖြစ်တယ် ပွားလည်းပွားတယ် cyclo development အဲ့မှာဆိုရင်တော့ infectious agent က vector ဆဲမှာ development cycle ပဲလဲမပွားဘူး example အနေနဲ့ဆိုရင်တော့ cutis mosquito ထဲမှာဆိုရင် filaria worm ဆိုတာကကြတော့ तू ဆင်ချောက်ယောဂဖြစ်စေ parasite ပါ အဲ့ parasite က तू cutis mosquito ထဲမှာ development cycle လဲတယ် အဲ့ဒါကို biological vector ဆိုပြီးတော့ 3 မျိုးခွဲခြားလို့ရပါတယ် အဲ့တခုကတော့ placenta ကနေဖြတ်ပြီးကူတဲ့ transplacental transmission မှာ transplacental transmission အချို့ microorganism တွေက placenta ဖြတ်ပြီးတော့ အမေအနေမှာကလေးကိုကူးနိုင်ပါတယ် အဲ့ခါမှာဆိုရင်ကလေးမမွေးခင်မှာ prenatal infection တွေရတတ်ပါတယ် ဥပမာဆိုပါရှိလဲဆိုတော့ syphilis လို့ခေါ်တဲ့ကာရာသာယောဂါတွေ rubella လို့ခေါ်တဲ့ german measles german mother ယောဂါတွေ ဖြစ်တတ်တယ် ပြီးတော့ AIDS ယောဂါတွေ လည်း prenatal infection တွေနဲ့ရတတ်ပါတယ် auto infection ဆိုတာကတော့ကိုယ့်ဘာကိုပြန်ပြီးတော့ infection ရတဲ့ဟာမျိုးကိုပြောတာပါ
endogenous infection လို့မျိုးပါပဲ ဒါတော့ endogenous infection ပဲဖြစ်ပါတယ်ဥပမာဆိုရင် pathogenic ထိတွေ့တာတဲ့ fingers လက်တွေကသူကဒီအစားအသောက်အားတွေဒါဖြစ်တဲ့ကိုယ့်ရဲ့ပတ်စပ်နဲ့ကိုပြန်ပြီးတော့ contact ဖြစ်သွားမယ် contact ဖြစ်သွားရခါမှာဆိုရင်ကိုယ့်ဘက်ကိုပြန်ပြီးဒီ microorganism ကိုဟိုပြန်ပြီးတော့ဟိုစားလိုက်မိသွားမယ်အဲ့မှာ infection ထပ်ပြီးပြန်ရတတ်တယ်ဥပမာဆိုရင်ဘာရှိတယ်လဲဆိုတော့ Enterobiosis တွေပြော Hemolymphiosis တွေ Tinnitus တွေလို့ခေါ်တဲ့သူရဲ့ hemorrhagic infection တွေဖြစ်တတ်ပါတယ်Zoonotic transmission မှာ Zoonosis ကကြတော့ရှေ့မှာလည်းပြောထားပေးသားပါ body base animal နဲ့တဆင့်လူကိုကူတယ် why animal က reservoir အနေနဲ့လုပ်ပေးတယ်လူကကြတော့ accidental host ဖြစ်တယ်သူကသူ occupation နဲ့အဒီဗတီတခုခုလောက်တဲ့အခါမျိုးမှာဆိုရင် infection ရသွားနိုင်တယ်ဘာရတယ်လဲဆိုတော့ rabies တွေ anthrax တွေ plague ရောဂါတွေပါပါတယ်ဒါ transmission mode ကိုသူကအကြံပြည့်အနေနဲ့ပြောရမယ်ဆိုရင်တော့သူက direct နဲ့ indirect ဆိုပြီးခွဲလို့ရပါတယ် direct မှာဆိုရင်တော့ contact နေမှာဆိုရင် direct physical contact တွေရှိရဲ့ပြီးတော့ airborne airborne မှာဆိုရင်ရှေ့မှာပြောထားပြီးသားပါ small droplet တွေက droplet nuclei နေရာတွေတက်စ် directly in လို့ပြီးတော့ကူးသွားတာတွေဖြစ်နိုင်ပါတယ်နောက်တစ်ခုက indirect လို့ပြောမယ်ဆိုရင်တော့သူက vehicle တွေပါတယ် vehicle ဆိုရင်လည်းသူကနှစ်မျိုးပြန်ခွဲလို့ရပါတယ် in animal animal ဆိုပြီးတော့ in animal ဆိုရင်တော့ formite တွေပါမယ်ပြောကြရခုနကပဲ waterborne နေ foodborne နေ midborne နေပါမယ် animal ဆိုရင်တော့သူက arthropod arthropod ဆိုရင်ပဒါဘုံဖြစ်တယ်သူမှဆိုရင်လည်းပဒါဘုံနှစ်မျိုးပြန်ခွဲမယ် mechanical လား biological လားသူကခြေလက်တွေမှာပဲတည်သွားတယ် body ဘုံမှာပဲတည်သွားရင်တော့ mechanical biological ကကြတော့သူရဲ့ခန္ဓာကိုယ်ထဲမှာတည်သွားမယ်အဲ့မှာမှသူကသုံးမျိုးပြန်ခွဲလို့ရပါတယ်ဖက်သလာကျင်တော့ကကြတော့ multiply မဖြစ်ရင် propagative multiply ရောသူကပွားလဲပွားတယ်ပြီးတော့ development cycle တွေလဲတယ်ဆိုရင် cyclo propagate အခုကကြတော့ multiply မလုပ်ဘူး development cycle ပဲတခုပဲလဲတယ်ဆိုရင်တော့ cyclo development တဲ့ဆိုပြီးရောခွဲလို့ရပါတယ်ဒီ slide လေးရကြတော့အဓိကကတော့ mode transmission ကိုသိပြီးဆိုရင်ဒီ chain of infection ကိုဘယ်လိုဖြစ်တယ်ဆိုပြီးရောပြောထားလို့ရပါတယ်။ဥပမာဆိုရင် direct contact နဲ့ကူးတဲ့ဟာမျိုးဆိုရင်ကိုကဘာနဲ့နီးနဲ့ဖြတ်လို့ရလဲဆိုတော့ leather ဆီမဲ့ဒါမှမဟုတ်သဲ glove ဝင်မဲ့ဒါမှမဟုတ် PPE ဝင်မဲ့ဆိုရင်တော့သူက transmission ကြာသွားပါမယ်။နောက်တစ်ခုကကြတော့ aerosol လို့ခေါ်တဲ့ airborne အဲ့နေရနေကူးမယ်ဆိုရင်တော့ဘာလို့လုပ်ရလဲဆိုတော့လေကောင်းတွေတန်းရအောင်ကို aspiration လုပ်လို့ရတယ်။နောက်တစ်ခုဆိုရင်ဒီ mask တွေတက်တာတို့အဲ့မို့ PPE ဝတ်တာတို့အဲ့လိုမျိုးနေနေဆိုရင်ဒီ infection rate ကကျသွားပါမယ်။နောက်တစ်ခုက parent trail လို့ပြောတဲ့ဟာကြတော့သူအဓိကကတော့ the syringe တွေနေတယ်ဒီပါမယ်ပြောကြတော့သူဓာတ်တွေ surgical instrument တွေပါမယ်။အဲ့လိုမျိုးနဲ့ကူးတဲ့ဟာမျိုးဆိုရင်တော့ကိုကသေချာချာအဲ့ဓာတ်တွေနေတယ်တွေတခုအဲ့လိုမျိုးဆိုရင်သေချာချာကင်တဲ့နဲ့ဒါပေမဲ့ပြောကြစွန့်ပစ်မယ်ဆိုလဲ safety disposal လုပ်မယ်ဆိုရင်တခြားလူကိုကူးတဲ့ rate ကကျသွားပါမယ်။ဟုတ်က indirect contact နဲ့ကူးတဲ့ဟာတွေပေါ့။ indirect contact နဲ့ကူရင်အဓိကပါနဲ့ကူးလဲဆိုတော့ inanimate object ကနေကူးတယ်။အဲ့တမို့ inanimate object ကိုကိုကသာတစ်ခါသုံးနေသုံးမယ်ဒါမှမဟုတ်ဆိုလဲတစ်ခါသုံးလို့များရတဲ့ဆိုရင်ဒီကြပြန်ပြီးပိုးသက်တာပေါင်းတင်တာတခုလုံးမယ်ဆိုရင်တော့သူကဒီ transmission rate ကြီးကကျသွားပါမယ်ခုစမရလက်ကြလေးရတော့ဒီလောက်ထိပါပဲတကယ်ခုချိန်လောက်ဆိုရင်တော့ဒီ infection နဲ့သူတို့ရေဘယ်လိုကူးရဲဆိုတဲ့အကြောင်းကိုသိပြီးလောက်မျိုးလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်